ရန်သူကရန်သူကအခုဆိုလို့ရှိရင်ကျွန်တော်တို့ပြည်သူတွေကိုအင်ချက်ချင်းဥမဲ့တုတ်ပြီးခုတ်ခိုင်းနေပြီလေနော်အဲ့ဒီအနေထားကိုရောက်လာပြီဆိုတော့ဒါကလည်းကျွန်တော်တို့ကသတိကြီးကြီးနဲ့ကြည့်ဖို့လိုတယ်နော်ဒါအပြင်ကိုကျွန်တော်တို့ဗမာစကားမှာရှိတယ်အကြံကျင်းသူရင်နောက်လူသားတယ်တဲ့နော်ဆိုတော့ကျွန်တော်တို့ဘက်က drone တွေကိုစသုံးတယ်ဒါပေမဲ့ကျွန်တော်တို့မှာဖြစ်ဖြစ်မြင်မြောက်မြင်မြတ်ဆက်စားမရှိဘူးအခုချိန်ထိရတဲ့အလူငွေလေးနဲ့စစ်တိုက်နေရတယ်အလူငွေကိုမိခိုးပြီးတော့စစ်တိုက်လို့မရဘူးလေနော်ကိုမဝင်ဝင်လမ်းကြောင်းတွေကဖောက်ထားမှာเนาะပထမ3နှစ်လောက်အထိကအလူငွေနဲ့လှုပ်လာခဲ့တယ်ဆိုတာကတမျိုးလေးပြအမှန်မှန်တော့တောက်လျှောက်ကိုဝင်ဝင်စီးကြောင်းတွေကျွန်တော်တို့ကလှုပ်ရမှာလीလှုပ်ရမှာဆိုတဲ့အခါကျတော့အားလုံးမင်္ဂလာပါ MM မြန်မာရှင်နေမှာကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လင်းနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးနဲ့ပဲအသိုက်တင်တိုင်းသိရအောင်ဘင်းနာကနိုတီခါလောင်းလေးကိုပါနေပေးခဲ့ပါနော်ကြည့်ရှိသူများကိုသူပဲကျေစုတင်ပါတယ်အကြံဉာဏ်တူရင်နောက်လူသားတယ်ဆိုတဲ့အတိုင်းအခုရန်သူစစ်ခွေးတွေကသူတို့အတွက်ကို drone တက်မှဆိုပြီးတော့ဖွဲ့လိုက်ပြီလို့ကျွန်တော်သတင်းတွေထဲမှာဖတ်ရတယ်နော်အော်တက်မဟာနှစ်ကနေပြီးတော့တောင်ကူမှာစစ်စင်နေပါတယ်ကျေစုတင်ပါတယ်ဗျာနော်ဟုတ်ကဲ့ဆိုတော့အခု drone တွေကိုဒူရင်ကျကျသုံးလာပြီးတော့ကျွန်တော်တို့ဘက်ကအခု drone နဲ့ပြန်တိုက်လာတဲ့အခါမှာတချို့ဒေသတွေမှာကျွန်တော်တို့ဘက်ကအကြဆုံးနေရှိလာတယ်ဆိုတာကိုကျွန်တော်တို့သိရတယ်ပိဆက်မှုတွေတော်တော်များလာတယ်ဆိုတော့သူတို့ကတရုတ်တို့အီရန်တို့အစ္စရေးတို့เนาะအဲ့ဒီကဟို drone တွေနဲ့ဤပညာအဆင့်မြင့်လာနေတဲ့ကြီးတိုင်းနဲ့သုံးပြီးတော့အခုเนาะညာကြည့်တွေပါပါတယ်အဲ့ဒါတွေနဲ့သူတို့လုံနေတဲ့ဟာကိုတွေ့ရတယ်အဲ့တော့ရန်သူကိုအချိန်ပေးရင်ဒါတွေကဖြတ်လာမှာပဲเนาะအဲ့တော့ဒေါ်လာရေးကိုကျွန်တော်တို့ကတကယ်ကိုတိုက်မှတကယ်တိုက်မယ်ဆိုတာလဲအခုလိုမျိုးသဘွတ်အိမ်နဲ့ဒေါ်လာရေးကသင်းသက်ခံလိုက်ရပြီးတော့ပူးသက်ခံလိုက်ရမယ်ဆိုရင်တော့အဲ့ဒေါ်လာရေးကသွားမှာပဲယနေ့ရခိုင်ဒေါ်လာရေးကိုအတူယူမယ်ဆိုလို့ရှိရင်ရခိုင်ဒေါ်လာရေးဒီနှစ်ပေါင်း80မှာကြာသေးတဲ့အတွက်တော့အောင်မြင်လားကြာလိုက်ငွေဒီသဲချီကိုက်ဖြစ်တဲ့အခါကျတော့ you never know you never know အဲ့ဒီအကျိုးစီးပွားပြဿနာတွေဖြစ်လာလို့ရှိရင်ဒေါ်လာရေးကြီးအဒွန့်ရှိပါစီတွေဖြစ်လာနိုင်တယ်เนาะအဒွန့်ရှိတာတွေဖြစ်လာနိုင်တယ်အဲ့တော့ခုနကတချို့လက်နက်ကင်ထားတဲ့ခေါင်းဆောင်များเนาะဘယ်လူမျိုးရဲ့လို့တော့ကျွန်တော်မပြောချင်ဘူးเนาะကိုကျိုးစီးပွားတွေနဲ့ခုနကရနေတဲ့အကျိုးစီးပွားတွေကြောင့်เนาะအကျိုးစီးပွားတွေကြောင့်တော်လိုင်းကြီးအဒွန့်ရှိပါစီတွေအခုလှုပ်လာကြတဲ့အခါမှာကျွန်တော်တို့တော်လေးကြီးတင်းသက်သလိုဖြစ်သွားမှာကိုကျွန်တော်စိတ်ပူပါတယ်အဲ့လိုမျိုးမဖြစ်စေချင်ပါဘူးเนาะတမအကြောက်ကဘူတာပေါ့တဲ့เนาะဆိုတော့မဖြစ်စေချင်မဖြစ်စေချင်ဆိုတော့တကယ်လို့များတကယ်တိုက်နေတဲ့တမဟာတွေရှိရဲဆိုလို့ရှိရင်အခုဆိုရင်တော့ရှိရဲဆိုတာသိကြပါတယ်เนาะအကုန်လုံးပြောနေအဲ့ဘက်ဒီသားတွေကိုရွှေ့ပေါ့เนาะစစ်တိုက်လို့မရဘဲနဲ့ထိ ंछ ုပ်ခံနေရမယ်အစားဒါမလို့ရှင်ချင်းချောက်ခံနေရမယ်အစားဒါမို့ရန်သူရှီကိုထိုးကြွေးခံရမယ်အစားเนาะတကယ်ကိုရရတောက်တိုက်ပွဲဝင်နေတဲ့เนาะတက်မာရီရှီမှာသွားပေါင်းပေါ့ဒီလိုပဲကျွန်တော်အကြံပြုချင်တယ်ဒါမို့အဲ့လိုမျိုးเนาะအဲ့လိုမှမဟုတ်လို့ရှင်တော့ကျွန်တော်တို့အညာဒေသကိုသွားပေါင်းပေါ့ဟုတ်တယ်မလားเนาะဒါကူတော့ကျွန်တော်ပြောချင်တယ်เนาะဆိုတော့အဲ့ဒီအကျိုးစီးပွားတွေကပါလာပြီဆိုလို့ရှင်ရှုပ်ကုန်ပြီရှုပ်ကုန်ပြီဆိုတော့ဒီကိစ္စကြီးကဒီလောက်နေချင်းညချင်းရှင်းလို့မပြီးဘူးနေချင်းညချင်းရှင်းလို့မပြီးတဲ့အတွက်ကျွန်တော်တို့ဒေါ်လာရေးကြီးကလည်းအရန်ကြလို့မရတဲ့အခါမှာဒီလူစွာအရင်မြစ်တွေဘယ်လိုသုံးမလဲအချိန်မကြအောင်ဘယ်လိုလုပ်မလဲကွန်ဂျာလေးပဲ simple 141 secret တက်ကြီးကိုအပီးသိမ့်နိုင်တာတဲ့အချိန်ယူပြီးဆက်မှုရဲ့ရလာအောင်ပေါ့ပဲ congratulation ပါဗျာနော်စေရင်ကမဟုတ်ဘဲနဲ့ကုတောင်ရကုခုတ်ကြပါတဲ့ကုလဲဘူနဂါးကိုလုံနေကြပြန်ပြီတဲ့အဲအဲ့ဒီကြောင့်လဲပါမယ်ကျွန်တော်ဒီနေ့ကတပတ်စာဆိုတဲ့အခါကျတော့အခုမြောက်ဒီမျိုးကနေစထွက်ပြီနော်ရခိုင်ကိုကျွန်တော်လည်းလည်းရောက်နေပြီအညာဘက်ကိုခြေလှမ်းတော့မှာနော်ခြေလှမ်းတော့မှာအဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့လူစွမ်းအရင်မြစ်တွေနော်လူစွမ်းအရင်မြစ်တွေအချိန်တွေလက်နက်တွေအဲ့ဒါတွေကိုတကယ်လိုအပ်တဲ့ဒေသတွေမှာကျွန်တော်တို့က
သုံးမှုလူတယ်လေနော်လူတယ်ဆိုတော့ဟိုကျွန်တော်တို့ပလောင်ဒီသမှာတအံပလောင်ဒီသမှာရောက်နေတဲ့ကျွန်တော်တို့ရဲ့ရာဂုံကိုတိုက်ချင်တော့တမတင်းနဲ့သုံးမှုသွားပါတဲ့နော်တမနဲ့ကနေပြီးတော့လည်းတောင်ကိုဆက်ဆက်နေတယ်တဲ့ရာဂုံဆိုရင်တော့တမတင်းနဲ့သုံးမှုသွားတဲ့တမ6ကဘူတာဘောတဲ့နော်တကယ်တိုက်နေကြတဲ့ဟာကြီးရှိတယ်အဲ့တော့တကယ်တိုက်ချင်တဲ့ပုံကိုယ်တွေအဲ့ဘက်ကြီးရွှေ့ပေါ့ဗျာနော်ရွှေ့ပေါ့ဟုတ်တယ်မလားရွှေ့ရမယ်ရွှေ့တဲ့နော်ရွှေ့တဲ့အဲ့တော့ကိုယ့်ဘက်ကို clean ဖြစ်ဖို့လိုတယ်လीကိုယ့်ဘက်ကို like clear ဖြစ်ဖို့လိုတယ်လीအဲ့ဒီအကျိုးစီးပွားတွေနဲ့ပေါင်းပြီးကိုယ်ကိုယ်တိုင်မှာသွားပြီးအကျိုးစီးပွားတွေဖြစ်နေလို့မရဘူးလीနော်တချို့သောပုဂ္ဂိုလ်ကြီးတွေတော်လိုင်းရေးကိုအကြောင်းပြပြီးတော့မီလီယံနာတထိန်းတွေဘီလီယံနာတထိန်းတွေဖြစ်သွားတဲ့အခါကျတော့ငါတို့ဒီတော်လိုင်းရေးကြီးလက်နက်ကင်တော်လိုင်းဝကြီးစတာနောက်ကျတယ်ဆိုပြီးတော့ရှေ့ကလုတ်တဲ့ပုံစံတိုင်းလိုက်ပြီး copy ကတ်တော့မလုတ်ကြနဲ့လीနော်အဲ့ဒါတော့အကြောင်းရှိတယ်တကယ်လုတ်ချက်တကယ်ဖြစ်ပါလေနော်အဲ့တော့ခုတနေ့ကကိုဇွဲရဲ့ဗီဒီယိုလေးလည်းကျွန်တော်တွေ့ရပါတယ်နော်နော်ဘာလဲဆိုတော့ကော့ဂရိတ်ကသူဘယ်နာဂွင်တနေရလဲမသိနော်မနေ့ကကချင်ဖုံးပြောတာတဲ့စကိုင်းမှာပလေးလုံးရယ်ပလေးလုံးကိုပြီးထားတဲ့ MOD ကိုပြီးထားတဲ့ KIE တောင်မှအကျင့်ပြတ်နေပြီတဲ့နော်အဲ့ဒါပဲတငါနာနီးတငါမုတ်ဆူနာနီးမုတ်ခိုးတခူနာနီးတခူတဲ့နော်ကာဘုတ်ခတ်သလိုနော်ကောင်းမှုခက်သလောက်ပြတ်ဖို့ကတိတ်လွယ်တယ်နော်ပြတ်ဖို့ကတိတ်လွယ်တယ်နော်ပြတ်ဖို့ဆိုတာတအားလွယ်တယ်တအားလွယ်တာအဲ့တော့အခုလောလောဆယ်ခုနကကိုယ်စွဲအဲ့ဗီဒီယိုလေးကျွန်တော်ကြည့်လိုက်ရပါတယ်အဲ့တော့အဲ့မှာရင်ဖွင့်ထားတယ်ပေါ့ရင်ဖွင့်ထားမှာဘာကိုစိတ်ဝင်စားစရာတွေ့တယ်လဲဆိုတော့သူက MOD ကိုဒီစီရေးပလန်နေတင်တယ်ဘာဗျူအာတွေတင်တယ်MOD က NUG ကလက်တော်မကြည့်ဘူးစင်းလေးတော်မပြဘူးဆိုပြီးတော့သူပြောတယ်။နော်။တခါသူတို့ကနော်ဘာမှနော်ကောင်းကောင်းအထောက်ကူမပြုတ်ဘူးဆိုတဲ့ဟာကိုလည်းပြည်သူကိုသူပူပလန်နဲ့တင်ပြသွားတယ်။သူအတက်နိုင်ဆုံးခံချခဲ့တယ်ဆိုတော့လည်းသူတင်ပြသွားတာ။နော်။ဆိုတော့ဒီလိုမျိုးပူပလန်လေးပြောပြတဲ့အတွက်နော်။ကိုဇွဲအခုလိုပြောလာတဲ့အတွက်ကျိုးဆိုရဲဆိုတော့ကိုဇွဲကိုလည်းတပ်ပါတီလို့ဆွဆွဲကြမှာပေါ့နော်အရင်တော့ကကိုဇွဲတောက်လျှောက်နော်ဟိုဟာလုတ်ခဲ့တာပဲနော်အမြဲတမ်းကျွန်တော်တို့ဘယ်လိုပြောရမလဲကာကွယ်ပြီးတော့ပြောပြခဲ့တာပဲနော်ဒါနားလေပါလေနော်မြေပြင်မှာရှိတယ်ကိုယုံကြည်ရကုံပြောတာပဲကျွန်တော်လက်ခံတယ်အခုချိန်မှာကျွန်တော်တို့ဝေဖန်ထောက်ပြလာတယ်ဒါကူလည်းကျွန်တော်တို့ကြိုးစားတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကစိတ်ကူးရဲ့အိမ်မက်ထဲမှာအိပ်ပျော်နေလို့မရအောင်တော်လည်းရေးကြီးကစိတ်ကူးရင်လို့မရအောင်တော်လည်းရေးကြီးအရှိတရားကိုပို့ပို့လည်းလည်းပြောပြမှရမှာချပြမှရမှာပြည်ပုတ်တွေရှိလို့ရှင်ဖောက်ထုတ်မှရတာနော်ဖောက်ထုတ်မှရတာနော်ထုတ်ပြမှရတာအနေကြီးကမြောက်လိုက်ကိုတက်ပါလားဘူနကားကိုတိုက်ပါလားတဲ့နော်နောက်တစ်ခါကျွန်တော်ကတော့ LPDF တွေအနေနဲ့ BBLA ကိုအတူယူတင်တယ်တဲ့သူပဲလုပ်ပြနေတာတဲ့နော် BBLA လည်းချီချူးဖို့ကောင်းတယ်နော်ဆို BBLA နဲ့ခုနကအဖူးနော်အတီးဘောကျော်ဟင်းနဲ့ဆက်ဆက်နေတာနော်ဆက်ဆက်နေဆိုတော့BBLA ရဲ့ဖြစ်တည်မှုကလည်းကျွန်တော်နားလည်ထားသလောက်ဆိုလို့ရှိရင်အတီးဘောကျော်ဟဲ့ blessing တွေအများကြီးပါတာလीနော်အဲ့တော့အတီးတို့ပဲမွေးထုတ်ပေးလိုက်လို့ BBLA ဆိုတာဖြစ်လာတယ်လို့ကျွန်တော်အနေနဲ့ပြောလို့ရတယ်အဲ့တော့ဗျာမြဝတီကအကျိုးစီးပွားကိစ္စတွေအများကြီးရှိတယ်နော်ဆိုတော့ခုနကပြည်သူတယောက်ကလာပြီးတော့ပြောတယ်ဒေါ်လာတောင်တန်းပေါ်ကိုစစ်ခွေးတွေကိုပေးမတက်လို့ရှိရင်မြဝတီကကိစ္စဖြစ်ပါတယ်တဲ့တမ်းမှန်ပါလေဗျ
အဲ့ဒေါနာတန်လန်းကိုနော်ဒေါနာတောင်တန်းကိုဖြတ်လို့မရအောင်ဖြတ်လာသမျှကောင်းတယ်အကုန်လုံးလမ်းမာတယ်မာလကီးယားအောင်နော်ယောဇာဖြစ်အောင်လို့ငဇာဖြစ်အောင်လို့ဝိုင်းလာကစ်ပြီးနိုင်လို့ရှိရင်ဒီကောင်တက်လာလို့မရတက်လာလို့မရဟုတ်တယ်မလားဆိုတော့ရာဇဝင်သမိုင်းမှာဆိုလို့ရှိရင်လေနော်တရုတ်ကမြန်မာပြည်ကိုအချိန်ချင်းကျူးကိုခဲ့တယ်နော်အဲ့ဒီအချိန်မှာတရုတ်ဒီတကယ်ကိုနော်အာဏာတကူထွားတဲ့အချိန်မှာဘယင်ကန်ဒီကိုယ်တိုင်လှုပ်ပြီးတော့မြန်မာပြည်အင်းဝါကိုအချိန်ချင်းလာကျူးကျော်ခဲ့တာပဲတိုးတော်လည်းအရေးချင်းရှိတဲ့စစ်ဘုချုပ်ကြီးတိုင်းသားဘောင်းစုံပေါင်းတိုက်တဲ့အခါမှာဘယင်ကိုယ်တိုင်ကလည်းအရေးချင်းရှိမာဗျူရာတွေလည်းကောင်းတဲ့အခါမှာကျူးကျော်စစ်၄ချိန်စလုံးတရုတ်တွေအရှုံးကြီးရှုံးတယ်၄ချိန်စလုံးသူတို့တက်ပြတ်တယ်၄ချိန်စလုံးမှာကျွန်တော်မှတ်မိသလောက်ဆိုလို့ရှိရင်သူတို့ရဲ့ Commander in Chief တွေနော်ဘယင်ကန်တွေကိုယ့်ဘက်ကိုဆူဆိုက်လုပ်သွားကြတယ်နော်နော်ဆူဆိုက်လုပ်သွားကြတာညီများဘာကြောင့်လဲရန်သူကရန်သူတရုတ်တွေကအဲ့ချိန်နော်အလုံးရင်းနဲ့ထိုးတယ်နောက်ဆုံးအင်းဝနာတိရောက်တယ်နော်အဲ့လိုထိုးတဲ့အချိန်မှာဒီဘက်ကကိုယ့်မြန်မာတပ်တွေကဆရာတဲ့ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းသိပြီလားတဲ့နော်ဆရာတင်ကိုကဲမိကုန်းကိုကျွန်တော်အပြည့်စုံလို့ဖတ်လိုက်တယ်နော်အဲ့ဒီသတင်းကောင်းကိုစောင့်နေတာဆိုရင်မြမပြည်သူတွေကိုပျော်ခွင့်ပေးလိုက်ပါတော့ဆိုရင်ဘဝလည်းနော်သေတာသေရမှာသူ့ဘဝမလောက်အမြဲတမ်းဒုတိယအမြဲတမ်းအကျအပေခံတဆင့်ခံနော်ဘေဒုတ်ကြအနေနဲ့ပဲသူ့ဘဝကဒီကုန်းချုပ်ရယ်နောက်ဆုံးသူဒီဘယ်တော့မှတက်ချုပ်မဖြစ်ဘူးနောက်ဆုံးသူပြင်ဆင်ယူလို့ရှိရင်နံပါတ်1နဲ့ယူရမှာမဟုတ်လားသူ့ကိုတခါတည်းခေါ်သွားမှာတန်းရွှေကမင်းဟိုဟာမောင်အေးကိုခေါ်သူလို့ခေါ်သွားမှာအဲ့တော့စိုးဝင်းသည်အရှုံးသမားနှလုံးလမ်းကြောင်းမှာလဲကျွန်းခံနေသလိုသူ့ရဲ့မျက်လုံးမှာလဲရိတ်ကမဲ့ပါအဲ့ကြောင့်တော့ဆက်ပြောမယ်တော်တော်စိတ်ကူနာအကြောင်းဆက်ပြောပြောနေတဲ့ဗီဒီယိုနဲ့လက္ခဏာတွေဘက်ကိုရောက်သွားပြန်ပြီ